အားလုံးပဲမင်္ဂလာပါရှင်။ Opera TV Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဗီဒီယိုလေးမှာတော့တည်တံ့ချမှတ်ခံရတော့မယ့်ရာဇဝတ်သားတွေတောင်းဆိုတဲ့နောက်ဆုံးဆန္ဒတွေအကြောင်းကိုပြောပြသွားမှာပါ။ဆက်ပြီးတော့ကြည့်လိုက်ကြဖို့ဖိတ်ခေါ်လိုက်ပါရစေ။နံပါတ်10တောမတ်ဂျီခရော။အသက်32နှစ်ရှိနေပြီဖြစ်တဲ့တောမတ်ကိုစီတိုတပ်ဖို့အိုကလာဟိုမာတရားရုံးကအမိန့်ချမှတ်ခဲ့ပါရစေ။1990ခုနှစ်တုန်းကတောမတ်ကအသက်69နှစ်ရှိတဲ့အဖေါ်တူကိုခရစ်စမတ်တစ်ပင်မှာဆွေးကြိုးချပြီးတက်ခဲ့တာပါ။အဲဒီနောက်မှာတော့တောမတ်ကဇနီးဖြစ်သူနဲ့တူနယူးယောက်ကိုပြောင်းရွှေ့ခဲ့ပါတယ်။အဲဒီနောက်မှာလည်းအသက်82နှစ်ရှိတဲ့အဖိုးတယောက်စီကလူမှုဖူလုံရေးဇယိတ်တွေကိုခိုးနေရင်တက်ခဲ့လိုက်ပါသေးတယ်။ဒီပြစ်မှုတွေကြောင့်တောမတ်ကိုတရားရုံးကတည်တံ့ချမှတ်ခဲ့တာပါ။တည်တံ့အပြစ်မပေးခင်နောက်ဆုံးဆန္ဒကိုမေးမြန်းတဲ့အခါတောမတ်ကရောက်သားပေါင်း24ခု၊ရှောင်းရွက်ဖြူထားတဲ့ကမာပေါင်း24ခု၊ဘာဘီကျူးကင်စတော်ဘယ်ရီဖြော်ရည်2ခွက်ရွှေဖြုံသီးကိတ်တစ်စိတ်စပါဂက်တီတစ်ပူတောင်းဆိုခဲ့ပါရယ်တည်တံမပေးခင်နောက်ဆုံးအနေနဲ့စကားပြောခွင့်ရတဲ့အချိန်မှာစပါဂက်တီကသူမာတဲ့အတိုင်းဖြစ်မနေဘူးလို့ပြောခဲ့ပါသေးတယ်။နံပါတ်9 Jane Arismith Jane ကတော့1983ခုနှစ်တုန်းကအာမခံကုမ္ပဏီကဝန်ထမ်းတအုပ်ကိုတနက်နေ့ပြစ်တက်ခဲ့လို့တက်ဆက်ဟာရီကောင်တီတရားရုံးမှာတည်တံချမှတ်ခံခဲ့ရတာပါ။တည်တံချမှတ်တဲ့အချိန်ကအသက်38နှစ်ရှိပြီဖြစ်တဲ့ Jane ကနောက်ဆုံးဆန္ဒအနေနဲ့ထူးထူးဆန်းဆန်းပစ္စည်းကိုမှာခဲ့တာပါအဲ့ဒါကသူတို့ရိုးရာဘူးတူးအစီအရင်မှာအသုံးပြုတဲ့မြေကြီးတစ်မျိုးပဲဖြစ်ပါတယ်ဒီမြေကြီးကိုတည်တံ့ချမှတ်မခံရခင်တကုတ်လုံးကိုတုံလင်းလိုက်ခြင်းအဖြစ်သိဆုံးပြီးမကြွမလွတ်ဖြစ်ခြင်းကိုကာကွယ်ပေးမယ်လို့ဂျင်းကယုံကြည်နေခဲ့တာပါဒါပေမဲ့အစားအစာကိုပဲတောင်းဆိုခွင့်ရတဲ့အတွက်ထောင်အာဏာပိုင်တွေကတောင်းဆိုချက်ကိုညှဉ်းဆန်းခဲ့လို့သူလိုချင်တဲ့မြေကြီးအစားဒိန်းချင်းတစ်ခွက်ကိုပဲရခဲ့ပါတယ်နံပါတ်၈လော်ရန်ရက်ဆယ်ဒီလူကတော့အသက်44နှစ်ရှိနေတာဖြစ်ပြီးအသက်49နှစ်အရွယ်ဂျိမ်းဘရက်ဆိုတဲ့အမျိုးသားကိုတတ်ခဲ့တဲ့အမှုအတွက်တက်ဆက်မှာတည်တံ့ချမှတ်ခံရတာပါဂျိမ်းရဲ့အဖော်နှစ်ယောက်တို့ကဘရက်ကိုမင်းမျောသွားတဲ့အထိရိုက်နှက်ပြီးခနာကိုပေါ်မှာကျင်ငယ်တွေဆုပ်ခဲ့ကြပါသေးတယ်ပြီးတော့ဘရက်ရဲ့ခြေချင်းဝက်မှာကျိုးချီပြီးကားနဲ့တရွတ်တိုက်ဆွဲခဲ့ကြတာပါဘရက်တည်ဆုံသွားချိန်မှာတော့ရေဆိုးပိုက်ကြီးထဲမှာစွန့်ပြက်ထားခဲ့တာပါနောက်ဆုံးဆန္ဒအနေနဲ့ဘရက်ကစိတ်ထဲရှိသမျှရှောင်မာခဲ့တာပါ။ဒါပေမဲ့အကုန်လုံးမရခဲ့ပဲကြက်တော်ကွင်းနဲ့လှုပ်ထားတဲ့ကြက်သားကြော၊ cheese သုံးတပ်ပါက၊ omelet တစ်ခုပေါင်းမုတ်တစ်လုံး၊ barbecue တစ်ပောင်း၊ pizza သုံးချပ်၊ဆိုဒါသုံးပုံ၊မြေပဲထောပတ်တချို့နဲ့ရေခဲမုတ်တို့ဖြစ်ပါတယ်။ဒါပေမဲ့အစားအသောက်တွေတွားဖို့ချိန်မှာဂျင်းကမစားသေးဘူးဆိုပြီးညှင်းခဲ့ပါတယ်။ဒီလိုတွေလှုပ်နေတဲ့သူတွေရှိတာကြောင့်တည်တံ့ချမဲ့ထောင်သားတွေရဲ့ဆန္ဒလိုက်လျောတဲ့အစီအစဉ်ကိုနောက်ပိုင်းမှာဖြတ်သိမ်းခဲ့ပါတယ်။နံပါတ်9ရောဘာဖြူရဲအသက်62နှစ်ရှိတဲ့ရောဘာဖြူရဲကအသက်မပြည့်သေးတဲ့ကလေးတွေကိုပြန်ပေးဆွဲပြီးအတ္တမကျင့်တဲ့အမှုအတွက်အိုဟိုင်းဟိုထောင်မှာတည်တံ့ပေးခံခဲ့ရတာပါ။ရောဘာကလူသက်မှုတွေကျွလွန်ခဲ့တာသူမဟုတ်ပဲတခြားတယောက်ဖြစ်ကြောင်းတောက်လျှောက်ပြောနေခဲ့ပေမဲ့အထောက်ထားတွေရာသူကျွလွန်ခဲ့တာထင်ရှားနေပါတယ်။တည်တံ့ချမှတ်ခံရမယ့်နေ့မှာရောဘာကအစိတ်ပါတဲ့တန်လွင်သည့်အမေတလုံးကိုပဲတောင်းဆိုခဲ့ပါတယ်။သူကဘီတာဖက်ကားဆိုတဲ့ထောင်သားဟောင်းလုပ်ခဲ့တဲ့ကိစ္စအတူယူတာဖြစ်ပြီးတန်လွေဈေးကနေသူ့ရဲ့မြေပုံမှာအပင်ပေါက်လာမယ်လို့ယုံကြည်နေခဲ့တာပါ။နံပါတ်6 Ricky Ray Radar 1982ခုနှစ်မှာ42နှစ်ရှိပြီဖြစ်တဲ့ Ricky Ray ကိုစိတ်ထိုးတက်ဖို့အလက်စကာတရားရုံးမှာအမိန့်ချခဲ့ပါတယ်။သူ့ရဲ့ပြမှုကစားတောက်ဆိုင်ကလူတယောက်ကိုတနက်နေ့ပြတ်တက်ခဲ့တာဖြစ်တယ်လို့လာဖန်းတဲ့ရဲကိုလည်းလက်နဲ့ချမယ်လို့အယုံသွင်းပြီးတနက်နေ့ထပ်ပြစ်ခဲ့တာပါ။အဲ့နောက်မှာတော့သူ့ကိုယ်သူတက်တည်ဖို့ကြိုးစားခဲ့ပြီးမြေကြီးကုံသွားလို့အဖမ်းခံခဲ့ရတာပါ။စိတ်ပိုင်းဆိုင်ရာပြဿနာခံစားနေရတဲ့ Ricky အတွက်နောက်ဆုံးဆန္ဒအတိုင်းလိုက်လျောပေးဖို့အခွင့်အရေးပေးခဲ့ပါတယ်။ဒီက Ricky က Charity ဖြော်ရည်ချက်ကြော်နဲ့ပိုင်မိုးတစ်ခုမှာခဲ့ပါတယ်။ Ricky ကအဲ့ဒီအချိန်ထိသူတည်တံ့ပေးခံရမယ်ဆိုတာကိုနားလည်မနေခဲ့ပါဘူး။အဲ့ဒါကြောင့်နောက်ရက်စားရအောင်ဆိုပြီးပိုင်မိုးတွေကိုချန်ထားခဲ့ပါသေးတယ်။နံပါတ်5 Ronnie Lee Gardner ရော်နီကတော့49နှစ်အရွယ်ရှိသူဖြစ်ပြီးဓမြမှုလူသက်မှုတွေနဲ့2010ခုနှစ်ကယူတာတရားရုံးမှာတည်တံ့ချမှတ်ခံရတာပါသူကျူးလွန်ခဲ့တဲ့အမှုတွေက1980မှာဓမြမှု1985ခုနှစ်မှာလူသက်မှုနဲ့1985မှာပဲတရားရုံးကနေထွက်ပြေးဖို့ကြိုးစားမှုတွေဖြစ်ပါတယ်နောက်ဆုံးဆန္ဒအနေနဲ့ရော်နီကဗဇွန်မီစတိတ်ပန်သီးပါမုံဗနီလာရေခဲမုံ 7X အချို့ရဲ့အပြင် Lord of the Ring ရုပ်ရှင်၃ကားစလုံးကြီးကွင်းတောင်းဆိုခဲ့တာပါရော်နီရဲ့ဆန္ဒကိုဖြည့်ဆည်းဖို့အချိန်၃ရက်ပေးခဲ့ရပြီးနောက်ဆုံးမှာတော့သူ့ရဲ့ဆန္ဒအရ
အခန်းထဲမှာပဲတနက်နေ့ပြတ်တက်ပြီးကွက်မြတ်ခဲ့ပါတယ်။နံပါတ်၄ပီတာဂျီမက်ဂီလ်အသက်၄၂နှစ်ရှိပြီဖြစ်တဲ့ပီတာဂျီမက်ဂီလ်ကိုတော့တက်ဆက်ထောင်ထဲမှာပဲစိတ်ထွေးကွက်မြတ်ဖို့အမိန့်ချခဲ့တာပါ။1986ခုနှစ်တုန်းကပီတာကပေါ့လ်ဆိုတဲ့အမျိုးသားကိုကိုကင်းရောင်းမယ်လို့လိန်ခေါ်ပြီးဓမြတိုက်ကခေါင်းကိုဘီယာကွက်နဲ့အဆက်မပြတ်ရိုက်ပြီးတက်ပြတ်ခဲ့တာပါ။တေးတန်ချမှတ်ခါနေမှာပီတာကအမသားတာကိုအခု20 cheese နှစ်ထပ်ပါကပီဇာကျက်ကျော်စပါဂတီတတိကိတ်ချောကလက်ကိတ်ဗနီလာကိတ်ကွက်ကီးရေခဲမုတ်ကိုကာကိုလာနှစ်ပူပက်စီကိုလာနှစ်ပူဘီယာနှစ်ပူလိမ္မော်ရီနှစ်ခွက်ကိုမှာခဲ့တာပါနောက်ဆုံးဆန္ဒတောင်းဆိုတဲ့နေရာမှာပီတာရဲ့တောင်းဆိုမှုကအများဆုံးလို့လည်းပြောလို့ရပါတယ်အကုန်စားနိုင်လားမစားနိုင်ဘူးလားဆိုတာတော့ထပ်မသိကြရပါဘူးနံပါတ်3 Philip Reid Wardman ဝါမန်ကတော့အသက်54နှစ်ရှိနေတာဖြစ်ပြီး2009ခုနှစ်မှာတန်နစီပြည်နယ်တရားရုံးမှာတည်ထောင်ချမှတ်ခံခဲ့ရပါတယ်။1982ခုနှစ်တုန်းကရဲရရှိတရားကိုတက်ပြတ်ခဲ့တဲ့အမှုကြောင့်ဖြစ်ပြီး1925နှစ်နဲ့တည်ထောင်ချမှတ်ခံခဲ့ရတာပါ။နောက်ဆုံးအနေနဲ့ဝါမန်တောင်းဆိုတာကတတိပီဇာတွေကိုအင်ချီယာမဲတွေစီပို့ပေးဖို့ဖြစ်ပါတယ်။ထောင်အာဏာပိုင်တွေကတောင်းဆိုချက်ကိုပေးချတာကြောင့်ဝါမန်ကအစာငတ်ခံပြီးဆန္ဒပြခဲ့ပါသေးတယ်။ဒီအကြောင်းကိုသတင်းတွေမှာပါလာတဲ့အချိန်အင်ယာမဲတွေကိုပီဇာလှူတဲ့အလို့ရှင်တွေလည်းပေါ်လာခဲ့ပါတယ်။တည်တန်းချမှတ်ခံရတော့မဲ့ဝမ်မန်လည်းမတိခင်ဒီသတင်းပြန်ကြားရပြီးကျေနပ်သွားခဲ့ပါတယ်။နံပါတ်1ဂျွန်ဝိန်းကီစီအသက်52နှစ်ရှိပြီဖြစ်တဲ့ဒီမျိုးသားက1994ခုနှစ်မှာစိတ်ထိုးကွက်မြတ်ခံရဖို့အမိန့်ချခံရပါတယ်။သူကအမေရိကန်ရဲ့လက်ဆရာအကောင်းဆုံးခွင့်ဆက်လူသက်သမားတစ်ယောက်ဖြစ်ခဲ့ပြီးစေကျော်သက်ယောက်ျားလေး33ယောက်ကိုအတ္တမကျင့်ပြီးတက်ပြတ်ခဲ့သူပါ။အဲဒီကာလက1992နဲ့1998ပတ်ဝန်းကျင်မှာဖြစ်ပြီးသူ့ကိုဂျိုကာလူသက်သမားအနေနဲ့လည်းသိကြပါဗျ။အဲဒီတုန်းကဂျိုကာဝတ်ဆောင်ဝတ်ပြီးပရာဟိတပွဲတွေအလူတန်းပွဲတွေရမုံငွေရှာဖွေရေးပွဲတွေမှာဖျော်ဖြေခဲ့ပြီးမြေတကယ်ရွေချက်ဆက်ကတော့ကလေးတွေကိုဖျားယောင်းဖို့ဖြစ်ပါတယ်။သူ့ဝင်ကိုခေါ်ပြီးတက်ပြတ်ခဲ့တဲ့ကလေးငယ်အရေးအတွက်က26ယောက်လောက်အထိရှိနေတယ်လို့ရဲတွေကထုတ်ပေါ်ပြောခဲ့ပါသေးတယ်။ဒီလူရဲ့နောက်ဆုံးဆန္ဒကတော့ပဇွန်ကျော်တရာစင်အလူချောင်းကျော်စတော်ဘယ်ရီတစ်ပောင်းမူလရတာတိုင်းကျော်ထားတဲ့ KFC ကျက်ကျော်တပူးလိုပဲဖြစ်ပါတယ် KFC ကျက်ကျော်ကိုဘာလို့အရင်ရတာတိုင်းပဲကျော်ခိုင်းတာလဲဆိုတော့သူက KFC ကျက်ကျော်ဆိုင်3ဆိုင်ရဲ့မန်နေဂျာဖြစ်ပြီးဘလို့ရတာကစားလို့ပိုကောင်းလဲဆိုတာသိနေလို့ပါနံပါတ်1 Larry Bill Elliott အသက်60ရှိပြီဖြစ်တဲ့ဒီလူကတော့2009ခုနှစ်မှာလျှက်စက်ကလထိုင်းနဲ့ကွက်မြတ်ခံခဲ့ရတာပါ2010ခုနှစ်တုန်းကသူ့ထက်အများကြီးငယ်တယ်ရီဘက်ကာခရစ်ဆိုတဲ့ကောင်မလေးနဲ့ဆုံခဲ့ပါတယ်။ရီဘက်ကာကကျောင်းတစ်ဖက်နဲ့အလုပ်လုပ်နေသူဖြစ်ပြီးအီလီယတ်ရဲ့ထောက်ပံ့မှုနဲ့ကျောင်းဆက်တက်တယ်လို့စီးပွားရေးလဲဆက်လုပ်နိုင်ခဲ့ပါတယ်။ဒါပေမဲ့အသက်အရွယ်ကွာဟလွန်းလာကြောင်းရီဘက်ကာကခြေလမ်းတွေပြတ်လာခဲ့တာကြောင့်အီလီယတ်လည်းမခံမရက်နိုင်ဖြစ်ပြီးပညာပေးဖို့ဆုံးဖြတ်ခဲ့တာပါ။သူနဲ့အိမ်တော်မကြခင်ကတည်းကရီဘက်ကာကကလေးနှစ်ယောက်ရှိခဲ့ပြီးတမိသားစုလုံးကိုအီလီယတ်ကထောက်ပံ့ပေးခဲ့တာပါ။အီလီယတ်နဲ့တွဲနေတုန်းမှရီဘက်ကာကအစဟောင်းပြတ်သူရောဘတ်နဲ့လည်းချိန်ပေါင်းခုံနေကြတာပါအဲဒါကြောင့်အီလီယက်ကနေရောင်ဇလန်းကိုတနက်နဲ့ပြတ်တက်ခဲ့ပါတယ်အီလီယက်ကသူ့ရဲ့နောက်ဆုံးဆန္ဒကိုထောင်အာဏာပိုင်တွေစီတောင်းဆိုခဲ့ပြီးမြဲဘာတွေတောင်းဆိုခဲ့တာလဲဆိုတာကိုလျှော့ဝှက်ထားဖို့ထပ်ပြီးတောင်းဆိုခဲ့ပါတယ်အဲဒါကြောင့်သူဘာတွေမာခဲ့လဲဆိုတာကိုတော့မသိရပါဘူးနောက်ပြီးဒီလောက်လျှော့ဝှက်ထားရအောင်ဘာတွေများဒူဒူဆန်းဆန်းဖြစ်နေမလဲဆိုတာလူတွေကဆက်ဆုပ်ကျင်းကြပြီးမြဲထောင်အာဏာပိုင်တွေကလွဲပြီးဘယ်သူမှမသိကြပါဘူးဒီနေ့အကြောင်းအရာလေးကတော့တည်ထောင်ချမှတ်ခံရတော့မဲ့ရာဇဝတ်သားတွေတောင်းဆိုခဲ့တဲ့နောက်ဆုံးဆန္ဒလေးတွေဖြစ်ပါတယ်။ဒူဒူဆန်းဆန်းတွေတင်လိုက်ရလို့ဗီဒီယိုကိုကြိုက်နေတတ်တယ်ဆိုရင် like and subscribe လေးနှိပ်ပေးခဲ့ဖို့အကြံပြုပါရစေရှင်။နောက်ရက်တွေမှာလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာစောင့်မျှော်အားပေးနားဆင်ပါအောင်ရှင်။